အဲ့ဒီခေတ်ကိုရောက်တဲ့ခါကျတော့ဒီမနုပညာစက်တပင်ကိုဒီအင်တာနက်ပေါ်မှာဘယ်လိုပြန်အင်တာနက်ဆိုတာကကျတော့တနိုင်ငံထဲမဟုတ်ဘူးတခြားနိုင်ငံတွေလည်းပါတယ်ပြီးပါရောက်နေတဲ့ကျွန်တော်တို့မြန်မာစက်တပင်ကိုအားပေးခြင်းနဲ့မြန်မာတွေလည်းလွှမ်းစုံနေတဲ့လူတွေလည်းအများကြီးရှိတယ်အင်တာနက်ကိုစဉ်းစားမိရဲ့ခါကျတော့ကျွန်တော်တို့အလူသွားရင်းနဲ့ကျွန်တော်ရဲ့ကိုဖိုးချေရဲ့ကိုစမ်းမေရ
ဒါလေးမှာလူရှင်တော်တိတ်နည်းနည်းနေမြင်ရတာမျိုးလူရှင်တော်ပြတ်သုံးလေးပါလေးရပါတယ်အဲ့လိုအချက်ညာပေးတာအများကြီးကျွန်တော်တို့လည်းအချက်ညာပေးရအဲ့လိုမျိုးဆိုတော့ကျွန်တော်လုပ်ရတယ်အရန်နဲ့ပြောဖို့ကောင်းတယ်အရန်နဲ့ပြောဖို့ကောင်းတယ်ဟိုတော့ပြီးတော့ဒီတပင်ကိုကျွန်တော်တို့အနေနဲ့ပထမဆုံးအင်တာနက်လမ်းကြောင်းပေါ်ဟိုတင်ပေးရကျွန်တော်ရယ်ကိုစမ်းမေးရယ်တင်ပေးခဲ့ရတဲ့အတွက်ကျွန
ကျွန်တော်တို့ငွေကြေးဥက္ကဋ္ဌကိုပို့ချစ်လဲမချခင်ပါလာတော့မယ်လေသူရဲ့အဲဟိုညာဆက်ကုန်မာနေတာပြီဆိုတော့သူရဲ့ life ထုတ်လို့မှုလဲပါတယ်ကျွန်တော်တို့ကလည်းကျွန်တော်တို့ကသူများတွေဟာအဲ့လိုမျိုးတွေလွှင့်တော့တမျိုးတွေမထင်မောက်ဖို့တင်ရမှာလဲကျွန်တော်တို့ကဒီအကုန်လုံးကျွန်တော်တို့မှမဟုတ်ဘူးနေရာတွေလွှင့်မယ်လို့စိတ်ကူးကြတာသူများပြည့်နေလို့စိတ်ကူးလို့မဟုတ်ဘူးသူငါတို့လည်းလွှင့်မယ်အက
ကိုကပြီးတဝေးပြီးပါရှင်ကျွန်တော်တကယ်ချင်းကိုမရှိစီဖုန်းဆက်တယ်တကယ်ချင်းငါကတာဘာလို့ဝါလဲဘယ်နေရာလေးမကောင်းငယ်အဲ့တော့သူကပြန်ပြောပြတာဒါလေးတော့သိမကောင်းဘူးဒါလေးတော့နည်းနည်းလူနေလို့ထင်တယ်နည်းနည်းလေးတဝေးချင်းလေးကဘယ်လိုပြောအဲ့ဒါမှမဟုတ်အကြောင်းကြောင့်အချင်ချင်းပေးနေကြအဲ့အေးပုံမှာကျွန်တော်ကပြုတ်ချွေနေကြတာပေါ့နော်ဘွဲတော်ပဲချင်းမှာပြပြလုပ်ငန်းခွင်မှာပြရှားစီးပွားရေးလ
ကျွန်တော်ကလည်းကိုယ်လေးမှာကိုယ်လက်ပတ်လေးပဲစားတမင်းစားနေမယ်ကြီးကြီးဒါပေမဲ့အခေးမြားဟိုဟိုတီဗီကနေပြီးတော့မကြည့်မကြည့်နိုင်ဘူးပေါ့ဗျာဥမာကားပေါ်မှာဗျာဟိုလိုင်းကားစီးတော့လကောက်ခီးသွားနေတယ်အစ်ဘက်ပေါ်မှာတပြင်းအစားလေးကြီးလေးနဲ့ဖွင့်ပြီးကြည့်သွားလို့ရတယ်ဟိုဒါပေမဲ့အရင်ဘက်ကကားထားလဲပြန်ကြည့်လို့ရတယ်ဒီပေါ်မှာရှိနေတဲ့ကားကြတော့အဲ့လိုမျိုးဆိုလွယ်ကူစားန
ကျွန်တော်တို့ဆင်းစားတယ်လက်ခုတ်တန်လေးထည့်ပြီးကောင်းမလားဘောနော်တကယ်ပွဲငင်းလေးလက်တူပါဘောဒီကကျွန်တော်လက်ခုတ်တန်လေးပါအဲ့တော့ပွဲငင်းလေးလို့ပြီးတော့ဟိုပရီမီယာလိဘလုံးပွဲမှာအားလုံးကိုကျေးဇူးများအစ်တမအရင်နေ့ကတမင်ကြီးကဝရပေးတက်များအားလုံးလည်းကျေးဇူးများအစ်တမအဲ့ဒီကျွန်တော်ပြောချင်ပါတယ်